ဖုန်စင်ကတ်တွေကိုလာမယ့်ဇန်နဝါရီလ3ရက်နောက်ဆုံးထားမှတ်ပုံတင်ဖို့နဲ့အချက်လက်မှန်မှန်ကန်ကန်ဖြည့်ဆွက်ဖို့စက်သွေးညွှန်ကြားမှုဦးစီးဌာနကကြေညာထားပါတယ်။အခုလိုလှုပ်ဆောင်တာဟာပြည်သူတွေရဲ့ကိုယ်ရေးချက်လက်တွေကိုနောက်ရောင်ခံဖို့နဲ့မိုဘိုင်းပေးတွေကိုပါတင်းတင်းကြပ်ကြပ်စောင့်ကြည့်ဖြတ်တတ်ဖို့ဖြစ်နိုင်တယ်လို့လေ့လာသူတွေကသုံးသပ်ပါတယ်။ဒီသတင်းကိုဝေဝေပ
င်ကက်တွေကိုဇန်နဝါရီလ31ရက်နေ့နောက်ဆုံးထားမှတ်ပုံတင်ကြဖို့အချက်လက်မှန်မှန်ကန်ကန်ဖြည့်ဆွက်ပေးကြဖို့နဲ့မှတ်ပုံတင်ထားပေးမယ်အချက်လက်မှန်မှန်ကန်တဲ့ဖုန်းစင်ကက်တွေကိုပိတ်သိမ်းသွားမယ်လို့ operator တွေကသုံးစွဲသူပြည်သူတွေထံအတည်ပြုကြောင်းကြားစာတူတွေပေးပို့နေပါတယ်အခုလိုအနာသိမ်းပြီးနောက်ပိုင်းမှာပုံမတင်ချက်တဲ့ပုံစံတွေနဲ့ပြည်သူတွေရဲ့အချက်လက်ကိုကောက်ယူလာတာကစစ်ကောင်စီရဲ့လူမှုကိုနောက်ရောက်ခံလိုက်ဖို့အတွက်နဲ့အများဆုံးဖြစ်နိုင်တယ်လို့စောင့်ကြည့်ရဲ့ဖွဲ့တွေကပြောပါတယ်။အခုလိုအချက်လက်တွေကောက်ယူတာကဖုန်းစင်ကမပုံတင်မှုအတွက်တင်မဟုတ်ပဲဖုန်းနံပါတ်နဲ့အသုံးပြုရတဲ့မိုဘိုင်းပေးတွေကိုပါတင်းတင်းကြပ်ကြပ်စောင့်ကြည့်ဖြတ်တောက်ဖို့ဖြစ်နိုင်တယ်လို့ကမ္ဘာတဝန်းဒီဂျစ်တယ်နဲ့ပြည်သူ့အခွင့်အရေးဆိုင်ရာတွန်းမြင့်ရေးနဲ့ကာကွယ်ရေးအဖွဲ့ SSNOW ရဲ့မြန်မာနိုင်ငံတာဝန်ခံကသုံးသပ်ပါတယ်။တွေ့ရတဲ့အနေအထားကတော့သူတို့ကဟိုအထူးသဖြင့်ကတော့ဒီလူတို့တအူးချင်းစီရဲ့ပေါ့နော်ခုနတအူးချင်းစီရဲ့ data အချက်လက်နဲ့ပတ်သက်ပြီးတော့ပေါ့လေအဲခုနဟိုဒီသူတို့နောက်ရောက်ခံလိုက်ကြည့်တဲ့နေရာမှာအထောက်ကူပြုဖို့ဆိုလဲဟိုစဉ်းစားချက်ကတော့အများကြီးပါခဲ့တာပေါ့နော်ဆိုတော့ SIM card မှာပေါ့နော် properly register မလုပ်ဘူးဆိုလို့ရှိရင်ပေါ့နော်ခုလောလောဆယ်ကသူတို့ချိန်ချောက်မှုပါပါလာတယ်သူတို့ကအခု process မှာကျတော့ဒီ SIM card registration ကိုရင်ခိုင်းတာမဟုတ်ဘူး SIM card မှာ register လုပ်တဲ့ database နဲ့ကျန်တဲ့ database တွေဥမာခုနမှတ်ပုံတင်အိမ်အောင်စုစီရာdatabase ပြီးတဲ့ခါကျတော့ခုနကတော့ bank account ဖွင့်တဲ့ database ဒါတွေနဲ့ပါသွားပြီးတော့တိုက်ဆိုင်စစ်ဆေးပြီးတော့ block man နဲ့မှမှန်မှုပေါ့နော်ဒီဟာကိုပါသူတို့ပြန်ကြည့်တယ်ဆိုတဲ့သဘောမျိုးတွေ့ရတယ်အဲ့ဒီမှာချိန်ချောက်မှုပါလာတဲ့အပိုင်းတွေလည်းမတို့တွေ့ရတယ်ဟိုတစ်ဖက်မှာလည်းပဲအဲ့ဒီ account အဲ့ဒီ phone number နဲ့ဖွင့်ထားတဲ့ဒီ KB တို့လိုမျိုးဒီ mobile pay တွေပိတ်တာမျိုးတွေလုပ်မယ်ဆိုတဲ့ဟာမျိုးတွေလည်းဟိုတောက်လျှောက်တွေ့လာရတယ်ပေါ့နော်ဆိုတော့သူသဖြင့်ဒီစစ်တပ်ရဲ့ပေါ့နော်ဟိုသူတို့ဒီစောင့်ကြည့်တဲ့လူတအူးချင်းစီပေါ်မှာစောင့်ကြည့်တဲ့ mechanism တွေပေါ့နော်ဒီလှုပ်ဆောင်မှုတွေပို့ပြီးတော့ထိရောက်လာအောင်လူတို့ကိုသူတို့ပို့ပြီးတော့အဓိကစောင့်ကြည့်လာနိုင်အောင်လုပ်တဲ့ process လိုပဲအမတို့နားလည်တယ်အခုနောက်ဆုံးပို့ထားတဲ့စာတူတွေရမှတ်ပုံတင်မှုအချက်အလက်တောင်းခံနေပြီးစင်ကက်တွေပိတ်သိမ်းမယ်ဆိုတာကပြည်သူကိုချင်းချောက်တဲ့အထိပါရှိလာတာပါ2021အာဏာသိမ်းပြီးနောက်ပိုင်းမှာမှတ်ပုံတင်ပါအချက်အလက်တွေမပြည့်စုံတဲ့ဖုန်းစင်ကက်တန်းကျော်ကိုလည်းပိတ်သိမ်းခဲ့တယ်လို့စောင့်ကြည့်ရေးဖွဲ့တွေကနေသိရပါတယ်အခုထပ်ပြီးအချက်အလက်တွေတောင်းခံတာကို operator တွေကပုံစံမျိုးစုံနဲ့ပြုလုပ်နေပြီးကိုယ့်ရဲ့အချက်အလက်လုံခြုံမှုအပေါ်မှာပြည်သူတွေကြားမှာလည်းစိုးရိမ်မှုတွေရှိနေပါတယ်ဟုတ်ကဲ့ကျွန်တော်ကတော့ sync ကိုကျွန်တော်တော့ operator တုံးကူလုံးကျွန်တော်တုံးပါတယ်ဒီ MPD ရောအတန်ရော audio ရောတုံးတယ်ပေါ့တော့အခု challenge တွေကောက်နေတဲ့အပေါ်မှာကျွန်တော်အနေနဲ့ဟိုတခုလုံးပြောချင်တာကတော့ကျွန်တော်တို့ပထမဆုံး sync ဝင်တဲ့အချိန်မှာကျွန်တော်တို့ရဲ့ကိုယ့်ရဲ့အချက်လက်တွေဟိုအားလုံးဖြည့်ခဲ့ရတယ်ပေါ့တော့အခုလည်းတစ်ခါထပ်ပြီးတော့ကျွန်တော်တို့ရဲ့အချက်လက်တွေကိုကောက်တယ်အဲ့တော့ကျွန်တော်ပထမအဦးဆုံးကျွန်တော်တို့ sync ဝင်တုန်းကဖြည့်ခဲ့တဲ့အချက်လက်တွေကမမလို့လားနောက်ထပ်ထပ်ပြီးတော့ကောက်တဲ့ဟာကဟောသူတို့ update အနေနဲ့သိချင်တာလားအစိုးရကိုလည်းကျွန်တော်သိချင်တယ်အဲကျွန်တော်တို့ဖြည့်ခဲ့တဲ့ကိုလူတိုင်းလူတိုင်းဖြည့်ခဲ့တဲ့ဒီကိုကြီးအချက်အလက်တွေပေါ်မှာတုံ့ပြန်မှုဘယ်လောက်ဒီကိုကြီးအမှားကနေရှိဆုံးဆိုတာကိုလည်းကျွန်တော်သိချင်တာပေါ့နော်အနာသိမိနောက်ပိုင်းမှာစစ်ကောင်စီကနိုင်ငံသားများပုဂ္ဂလိကဆိုင်ရာလွတ်လပ်မှုနဲ့ပုဂ္ဂလိကဆိုင်ရာလုံခြုံမှုကာကွယ်ရေးဥပဒေကိုယာယီရပ်ဆိုင်းထားပြီးရဲစင်းတိုင်ခိုင်းတာတွေအင်အားစုစီရင်စစ်ဆေးတာတွေကိုပါလှုပ်ဆောင်နေတဲ့အတွက်ပြည်သူတွေရဲ့ဘဝကမလုံခြုံတော့ဘူးလို့ဥပဒေကြွန့်ကျင်သူတွေကပြောဆိုထားပါတယ်။မြန်မာနိုင်ငံမှာအနာမသိငင်က operator လေးကူမှ mobile phone sync အသုံးပြုသူပေါင်း 69.43 တန်းလောက်ရှိရလို့သိရပါတယ်။နောက်ပိုင်းမှာတော့ဘဝထိန်းချုပ်မှုစနစ်နဲ့စောင့်ကြည့်ဖို့အတွက် sync မှပုံတင်ခိုင်းရုံနဲ့မကပဲ mobile phone တွေကိုပါခြေရာခံနိုင်မှုနိုင်ငံတကာ mobile ဆက်ပစ္စည်းထောက်ထား international mobile equipment identity IMEI နံပါတ်အားလုံးကိုမပြစ်မနေမှတ်ပုံတင်ရမယ်လို့လည်း2022ခုနှစ်ထဲမှာစစ်ကောင်စီကကြေညာထားတာရှိပါတယ်။ကျွန်မကတော့ဝေပါ